่ชินซาดิค่ะทีนี้จะมาปูริจินเลโกฉะซาเลยเนาะลงนี้เลี้ยงมาบ่มั้ยจ๋าก็တော့จม้าไอ้มงลาอูเลဖြစ်ပါတယ်มงลาอูก็တော့ตะลงแม้เวลาราဖြစ်ပါတယ်ရှင်เอาป้ายเลี้ดิဖြတ်ไล่တယ်ပြီးတော့ตูเลี้เนี่ยခံပြီးတော့จม้าအခုလိုမျိုးလေးခပ်ပပလေးดิလီးไล่ပါတယ်ตูเลี้เนี่ยခံလာတဲ့အတွက်ကြောင့်မလို့အောက်ကိုမရောက်ပဲနဲ့ตูပေါ်มาရင်ဓာတ်ရလေးดิจั่นခဲ့ပါလိမ့်မယ်ခပ်ပပလေးดิလီးပါရှင်เนเน่ลีတော့ตรีทาပြီးတော့လေးရတယ်ရှင်တစ်ခုနဲ့တစ်ခုအရန်ပေါင်းသွားတဲ့အခါမှာလဲအစာလေးတွေထွက်လာတတ်ပါတယ်ရှင်ပိုးရီကိုအခုလိုမျိုးတစ်ဖက်ကိုအစောင်းလှိလိုက်ပြီးွားရင်အထက်အောင်လှန်ပြီးတော့အစားတစ်ဖက်ကိုလည်းအထက်လှိပေးပါနော်ပြီးရင်တော့အခုလိုမျိုးပိုးရီလှလှလေးတွေရပြီဒီပိုးရီလှလှလေးတွေကိုရှာလကရေးထည့်ပါတယ်ရှာလကရေးကတော့ကျွန်မဒီမှာသုံးစွန်းထည့်လိုက်ပါတယ်ရှင်ဖေလေးကိုဖြတ်ပြီးတော့မေ့ပြီးအထက်ကိုထည့်ထားတယ်ပြီးတော့စားလေးအနေငယ်ဖြူလိုက်ပါတယ်ရှာလကရေးသုံးစွန်းစားအနေငယ်နော်ပြီးတော့ရင်သူ့ကိုကျမကဒီမှာလက်အိတ်လေးဝစ်ပြီးတော့အထက်အောင်ကျမအားလုံးတမရန်နေပေးလိုက်တယ်ပြီးရင်ကျမသူ့ကိုတဏှာီလောက်နှက်ထားပါမယ်ရှင်တဏှာီလောက်နှက်ထားပြီးွားတဲ့အခါမှာဒီမှာမြုပ်သီး6တောင်းစက်တုံအဖြူနီခရမ်းကျင်သီးပါသူနဲ့တွဲစားရန်အတွက်တစ်ဖက်မှာလည်းကျမကကြက်ဥရဲဝတ်သားတောက်တောက်ရဲကိုကျွတ်ကျွတ်ကလေးမှွေကြောလုပ်ထားပါတယ်ဒါကတော့ဒီနေ့ကျမရဲ့နေ့လယ်စားဖြစ်ပါတယ်ရှင်အရှိမပြရတဲ့စက်တုံးအဖြိုးအနီဒါကိုကျမကကျိုးဆဲလေးနဲ့ကြိတ်လိုက်မယ်နော်အကယ်၍မိမိကနုံုံစင်ရင်လဲရတယ်ဒါမှမဟုတ်ဘယ်နဲ့စုံနဲ့ထောင်းနေတယ်ဆိုရင်လဲစိတ်ကြိုက်ပါရှင်အဓိကကတော့ကျေဖို့ပဲရှိကိုအစဉ်ပြေရပေါ့နော်ဒါကတော့ပထမကျမကျွတ်ကျွတ်ကလေးကြော်ရတယ်ကျမရဲ့ကြက်ဥကြော်လေးဖြစ်ပါတယ်ရှင်နောက်တအိုးစားပြီးတော့တဲပါမယ်အိုးရဲကိုစီထည့်ပါတယ်ပြီးတော့ရုပ်သီး6တောင်းလေးတွေထည့်ပြီးစားပြီးကြော်ပါမယ်ရှင်ရုပ်သီးလေးတွေကြော်ပြီးသွားတယ်လုံးဝပွက်လာတဲ့အနေထားဆိုရင်တစ်ဖက်ကိုဖယ်ထားလိုက်ပါဒီစီထဲမှာပဲကျမတို့ထပ်ပြီးတော့စီတက်มาဖြစ်ပါတယ်ရှင်ပထမကျမကျိုးဆွဲလေးနဲ့ကြိတ်ထားတဲ့အရာတွေကိုဒီစီထဲကိုကျမထည့်လိုက်ပါမယ်ရှင်စနွေးမုတ်လေးပါထည့်ပြီးတော့သူ့ကိုလုံးဝကျွတ်သွားတဲ့အနေထားရောက်သည့်အထိစီတက်ပေးရမယ်ကျွတ်လာတယ်ဆိုရင်တော့ကျမသူ့တဲ့ကိုအယောင်တင်မုတ်လေးထည့်မယ်ထည့်ပြီးတော့တစ်ဖက်စီတက်ပေးပါမယ်ရှင်စီတက်ကလေးကအဓိကဖြစ်တာမို့လို့စီတက်ကလုံးဝကျွတ်ရလာမှသာခရမ်းညင်ကြီးကိုထဲရေအနေငယ်ထည့်ပြီးတော့ခရမ်းညင်ကြီးပြည့်သည့်အထိကျမဒီမှာဆက်ပြီးတော့တဲပါတယ်။ဒါကတော့ကျမရဲ့ပိုးရီချင်ချက်နီလေးဖြစ်ပါတယ်ရှင်။တယောက်နဲ့တယောက်မတူပါဘူးနော်။ဒါကျမချက်နီလေးပါ။ကျမအတူတဲကိုအရသာမုံထည့်တယ်။ပြီးတော့ပစုံကြောင့်မုံထည့်တယ်။ငံမြာရဲ့အနေငယ်ထည့်မယ်။ဒီတဲကိုကျမအရသာအနှစ်ကလေးရရင်လောက်တာပါ။အဲ့လိုထည့်ပြီးသွားရဲဆိုရင်တော့ကျမသူ့ကိုမီးလေးပိတ်လိုက်ပါမယ်ရှင်မီးပိတ်ပြီးသွားရဲဆိုရင်တော့ပထမအချင်းနဲ့နည်းနည်းထားတဲ့ပိုးရီလေးကိုသူ့ထဲကိုထည့်လိုက်မယ်အားလုံးတမရန်အတွက်ကျမဒီမှာရောင်းမလေးနဲ့အထက်အောင်မှွေပေးပါမယ်ရှင်ကိုကလှလှလေးလိုချင်နေဆိုရင်တော့အထက်အောင်မှွေတဲ့အခါမှာတတိထားပြီးမှွေပါနော်ပိုးရီချင်းလေးနဲ့အနှစ်ကလေးတွေတမလာရဲဆိုရင်တော့ပကံထဲကိုပြောင်းထည့်ပြီးတော့ကျမပထမကြော်ရတဲ့ညုတ်သီးကြော်လေးတွေရေနောက်ပြီးတော့ကျမကစိတ်စိတ်လေးစားခြင်းနဲ့အတွက်နှမ်းလေးလေးလည်းအပေါ်ကနေပြီးတော့ထပ်မှန်ပြီးတော့ဖြူလိုက်ပါတယ်ရှင်ထမင်းအရမ်းမိန်ပါတယ်လှုပ်ရှားကြည့်ပါဒါပေမဲ့လို့ကိုကဒီမှာပို့ပြီးတော့ချင်တာကြိုက်တယ်ဆိုရင်တော့ရှာရကရေကို3ဆွန်းထက်မကထည့်ပြီးတော့ပိုးရီကိုနှက်နိုင်ပါတယ်ရှင်စားကြပါအောင်ပိုးရီကိုလေပိုးရီကိုခင်းညင်နဲ့ပြန်ချက်ထားတယ်။ပိုးဒီပိုးဒီပိုးဒီမဟုတ်ပိုးဒီပိုးပိုးဒီပိုးဒီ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 ရောဒီလဲဒီမိုက်ပိုးဒီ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 ပေါ်ပါလာဒီအေးဒေါ်တက်ဒါကတော့ကြောက်ဥမွေကျော်နဲ့ဝတ်တာတတာတိတယ်ရောဒါတော့ဟာငပိတော့ချင်းတယ်တိတ်ချင်မအောင်မချင်အောင်လှုပ်တာပြောမပြောမပြောမပြောဝမ်းနိုင်မဝမ်းနဲ့လေအဲမပြောမလိုမဖက်အာကဆမ်လက်မီမင်းချိုင်ဆမ်လက်ခွန်ဆိုဖွန်ထရနိုင်ချာကြတယ်လေThank you.
อืมชาเลยชิลลี่ล่ะชิลลี่ไออยู่ไหมพลิกพลิกไอออกไปอันนี้เป็นหน้าคาถูกคออะไรอ่ะหน้าโคใจเทาด้วยมันล่ะโคใจเทางามโมลาอู้ผิวอ๋องาล่ะแน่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 มันแน่บุ๋มแน่แน่แน่นานเอ๊ะใช่แน่นานเรียกว่าโอตาลิโออันนี้ก็สาข้างใต้บ่าโอ้เสียงดีมากใช่ไหมขอบมากหัวชัยเท้าหัวชัยเท้าหัวหัวชัยเท้าชัยเท้าชัยเท้าเฮดหัวชัยเฮดลูกแรดิกเหรออืมจะอืมเท้า eat food อืม eat head to food because it come out from the earth อืมหัวชัยเท้าหัวชัยเท้าเท่ากับอะไรอ่ะอร่อยไหมอืมอร่อยไหมใช่ไหมอืมวันไหนไม่อร่อยอ่ะ taste is goodไม่ใช่เอาแล้วค่ะเล็กเอี้ยมเปรี้ยวอ่ะไอ้ไม่ใจเราไม่บอกข้าวกล่องเนี่ยทีสเหนียวบอกเนาะรสชาติพอดีอ่ะทำรสชาติพอดีอืมก๊อบก๊อบข้าวกล่องชอบไม่เหม็นใช่ไหมใช่ฟูดฟูดดูมาดูเองเฮียฟรีโอ้ยดีใช่เบียร也是他们牛的吧牛的在干啥事他们他们有啥干嘛我比较来干嘛我比较严严的行กินเลยกินก่อนชูชูเลยชูเลยเปล่ามั้งเนาะยังหัวใจเท้าหัวใจเท้าหัวใจเท้าอร่อยอ
么高呀？เจ้าจอเลี้ยงไอ้กาเนาะเจ้ามูจอเลี้ยงไอ้กาจุดเนี่ยอยู่ใจเลยจุดๆใจเลยใจเลยสั่งอะไรมาเนาะฮัลโหล